Vamos.
medium ကအဆက်ကလေးဆက်ဆက်တင်ရအောင်နော်ကျွန်တော် medium ကအလဲဝိုင်းတူပြီးသွားတာဆက်ကြည့်ရအောင် 11.3 ဒီနေ့အေး 11.2 မှာမေးစရာရှိသေးလားစာမေးစရာရှိလား 11.2 နဲ့ပတ်သက်လို့လေအလေးကတင်လိုက်တယ် compare different quantity နော် quantity မတူတဲ့ဟာတွေကို compare လုပ်တာနော်ဟုတ်ပြီအဲ့ဒါဆိုမေးစရာမရှိရင်ဒီချက်လို့ဒီနေ့ 11.3 ဆက်သွားရအောင် percentage change နဲ့တွေ့လားမသိဘူးစာမျက်နှာ106 textbook ထဲမှာ textbook ထဲက106စာမျက်နှာ106 11.3 percentage change ဒီပါအချက်ဟုတ်ပြီစာမျက်နှာဘယ်လောက်ကျဲစာမျက်နှာဘယ်လောက်စာမျက်နှာ106 106 106ဟုတ်တယ်106coursebook လားဟုတ်တယ်ဟုတ်ကဲ့ပြည်နော်ဘာတင်ရလဲဒီချေတော့အခုဟို Facebook ထဲကစာမျက်နှာ106 page number 106 11.3 percentage change စတင်လို့ရှိသေးတယ်ကြည့်အောင် percentage change နဲ့ဒီနော်အလုံးတွေ့ပြီဆိုရင်ကျေဖတ်ပြမယ် you can use percentage to describe a change in a quantity ဒါနော်ပမာဏတစ်ခုပြောင်းလဲသွားတယ်နော်ပမာဏတွေ size တွေပေါ့နော်ခုနကပြောသလိုပဲပြောင်းလဲသွားတဲ့အခါမှာဘာနဲ့ပဲဖော်ပြလဲဆိုတော့ percentage တွေကိုသုံးပြီးတော့ဖော်ပြနိုင်တယ်တဲ့ it could be အဲ့ဒါတွေကိုဘာလို့ခေါ်လဲဆိုတော့ increase ဖြစ်တယ် decrease ဖြစ်တယ်လို့ပြောလို့ရတယ် percentage change ပြောတာပဲဟုတ်ပြီနော် increase ဖြစ်တယ်ဆိုရင်လည်းဘယ်လောက် grow သွားလဲဘယ်လောက်ရာခိုင်နှုန်း grow သွားလဲ decrease ဖြစ်သွားတယ်ဆိုရင်လည်းဘယ်လောက်ရာခိုင်နှုန်း drop သွားလဲဆိုတာတွေကိုရှာနော်ဟုတ်ပြီနော် percentage change ကိုတဲ့ is always calculate တွေ့ရတယ် as a percentage of the initial value initial value ရဲ့ percentage အနေနဲ့တွေ့ရတယ်တဲ့ဟုတ်ပြီ initial value ဆိုတော့သူပေးထားတာပထမတန်းရှိတယ် h ပြောင်းသွားတယ်အဲ့ဒါဆိုရင် decrease ဖြစ်သွားတယ်ဟုတ်ပြီနော်ဒါမှမဟုတ် h ပေးထားတယ် 50 ဖြစ်သွားတယ်အဲ့ဒါဆိုရင်ဘာဖြစ်သွားလဲဆိုတော့ increase ဖြစ်သွားတယ်အဲ့ဒါဆို increase ဖြစ်သွားတယ်ဆိုရင်လည်းဘယ်လောက်ရာခိုင်နှုန်း increase ဖြစ်လဲလျော့သွားတယ်ဆိုရင်လည်း decrease ဖြစ်တယ်ဆိုရင်ဘယ်လောက်ရာခိုင်နှုန်းလျော့သွားလဲဆိုတော့ကျတော့တွက်မယ်ဆိုရင်ဘူးရင်းပေးထားတဲ့တန်ဖိုးနဲ့ percentage တွေ့ယူရမယ်။ငင်းပေးထားတဲ့30ပေါ့ဟုတ်တယ်မလား30တိုးသွားတယ်ဆိုရင်လည်းအဲ့30ပုံမှာမူတည်ပြီးတော့တွေ့ရမယ်။ရော့သွားတယ်ဆိုရင်လည်းပေးထားတဲ့30ကိုမူတည်ပြီးတော့ကျတော့ဘယ်လောက်ရော့သွားတယ်ဆိုတာကိုတွေ့ရမယ်။ဟုတ်ပြီနော်ဘယ်လောက်ရာခိုင်နှုန်းရော့သွားလဲဆိုတော့အဲ့ဆိုရင်300မှာဒီ percentage တွေကိုတွက်ပြီးဆိုရင် initial value ကိုသုံးပြီးတော့တွေ့ရမယ်။ဟုတ်ပြီနော်အဲ့ဒီ the initial value တဲ့ initial value ကိုတော့တဲ့ချေလို့ကဘာလို့ထားမလဲဆိုတော့ 100% တရားရခိုင်နှုန်းကိုထားမယ်ဟုတ်ပြီနော်တရားပေါ်မှာမူတည်တွေ့ရမှာနော်ဟုတ်တယ်တရားပေါ်မှာမူတည်ပြီးတွေ့ရမှာနော်ဟုတ်ပြီနော်တရားရခိုင်နှုန်းကိုထားမယ်ဟုတ်ပြီ it is important to choose the correct value to be 100% 100% ရေးထားဖို့တော့လုံမယ်နဲ့ဟုတ်ပြီအဲ့ဆိုရင် example လေးကြည့်အောင်ချေလို့ example နဲ့ရှင်းရင်ပို့ပြီးတော့ရှင်းသွားလိုက်နော် in may နေလာမှာတဲ့ 800 people visit a museum ကိုလာတာကလူရှိရာin June joma ga blao shi le so 900 people visit 900 lu 900 la de joma now the in july july ma so yin the number was 800 again le 800 bian phit twa de de no 800 lu 800 bian phit twa de de a so yin 3 la sa bei kaot de ni la ma 800 la de june la ma 900 la de now ta kha july ma 800 bian phit twa de de a so number a twa khai na work out the percentage increase from may to june may a ni june la ko တိုးသွားတဲ့အတိုး percentage ကိုရှာပေးပါဟုတ်ပြီနော် percentage increase လို့ပြောထားတယ်နောက် b b ကတော့ percentage decrease ရှာခိုင်းတယ်နောက်ဟုတ်ပြီနော်ရော့သွားတယ်ဘယ်ကနေပဲထိလဲဆိုတော့ June to July ဟုတ်ပြီနော် June လားနေ July လားရင်ဆိုရင်ဘာဖြစ်သွားလဲဆိုတော့ရော့သွားတယ်ရော့သွားတဲ့အရော့ရဲ့ percentage ကိုရှာပေးပါတယ်ဟုတ်ပြီအဲ့ဆိုရင် percentage increase လို့ percentage decrease လို့ရှာကြည့်ရအောင်ကြောင်းနံပါတ် A နံပါတ် A ကဘယ်ကနေပဲလဲဆိုတော့ from May to June နော်
เมียเนี่ยชวนละมาเนาะบลาวล่ะเลยสอเมียละมาบลาวล่ะเลยสอชื่อยาถ้าดิแค่ก้องสาผัดยาเนาะชื่อยาชวนละมาบลาวล่ะเลยสอรอ2ยาสอแล้วบลาวปูตัวเลยบลาวปูตัวเลย3ยาปูอ่ะ3ยาปูตัวเลยอ่ะสอ1ยาตูได้หรือยี้ได้มั้ยเนาะอตูอ่ะบลาวชื่อตัวเลยสอ ตัวได้มีอุ้ยดีเตียผิดเลยเอาพี่เนาะอ่ะส่วนใหญ่ไอ้เตียดีจากไก่น้องบลาวตัวได้สมมุติจ้ะเนาะปรับเลยเอาพี่เนาะจากไก่น้องบลาวตัวได้ตัวชินเลยส่วนใหญ่เปอร์เซ็นเทจอินครีสป่ะเออเดี๋ยวไปบ่มามูติบิตัวมาเลย900กว่ามูตินะ100เอาอินิเชียลแวลูโหลပြောท่าเลยอินิเชียลแวลูสอ100กว่ามามูติบิตัวปรับยามั้ย100นี่900ตัวได้100ตัวได้เออแล้วสรุปว่าจ้ะแล้วไอ้100กว่านี่ยาไก่น้องบลาวตัวได้ติดเลย percentage increase for percentage increase for initial value so ราคา100เอาพี่เนาะ100ตู้ยะอสะ100นี่โกยาโดดได้เอาจากที่หาหนูมามูลติบิ๊ดแล้วตั้งแม้พี่เราจะอตู้อ่ะบลาวชื่อเลยสรแล้ว100ไอ้อตู้เนี่ยอินิเชียลแวลูเนี่ยอโชชะจากไก่ยูโดดเนี่ยเอาจากหาแม้เหมี่ยงเลยสรได้ยายาไก่น้องเนี่ยเหมี่ยง เอาพี่เนาะอ่ะสอเตียยาไก่น้องเนี่ยเหมี่ยงมั้ยคะนี้เหมี่ยงพี่แล้วซ้ําไล่ต่อจ้ะแล้วบลาวยาแล้วสรแล้วตัว1.5%ตัวยาไล่มั้ยเอาพี่เนาะตัว1.5%ตัวยาต่อพี่อ่ะส่วนนี้เมษานี่ชนละที่ดูตัวแล้วลูกอุ้ยอโจสิ7%ดะมา5ยากันเนาะดูตัวแล้วตัว1.5%ยาต่อพี่ยาพี่เนาะเอาพี่เนาะนอกนัมเบอร์2อ่ะนัมเบอร์2อ่ะจ้ะจ้วงอันนี้จะไล่ มาชื่อเดจังหวะเนี่ยจุไลมาลูยิบลาวเชิงตัวแล้วบ่อําเภอนี้ก็เลยไอ้ตุ๊กษาเลยมาลูยิโหดีเปอร์เซ็นต์เนี่ยเชิงหลุเมเลยยะเปอร์เซ็นต์เนี่ยเชิงส่วนถ้ากว่ากูเซ็นหน้าတော့มาตูตัวลาจ่อบ่ล่ะเซ็นหน้ายะเนาะဟုတ်ပြီเนาะအခုဒီပုံစံတွေကတော့သူကတော့ increase ဖြစ်တယ် decrease ဖြစ်တယ်ဆိုတာတစ်ခါလေးပြောထားပြီးသားမဟုတ်တော့ဟုတ်ပြီအခုနံပါတ် 2 ကြည့်ရအောင်နံပါတ်2ကဘယ်ကနေဘယ်အထိအတွက်တွေ့ရမလဲဆိုတော့ June to July เนาะဟုတ်ပြီเนาะ ครับจูนจุลายมาဆိုရင်ဘာဖြစ်သွားလဲဆိုတော့ဂျွန်မှာဘယ်လောက်ရှိလဲဆိုတော့900อ่ะအဲ့ဒီကုစားအရာဆိုရင်ဂျွန်မှာ900ရှိဂျူလိုင်းမှာဘယ်လောက်ရှိလဲဆိုတော့800ဆိုတော့ဘာဖြစ်သွားလဲဆိုတော့ရော့သွားတယ်ဘယ်လောက်ရော့လဲဆိုတော့တရာရော့တယ်ဟုတ်ပြီเนาะရော့တဲ့အတွက်ကြောင့် decrease ကိုရေးမယ်ဒီကရီးစ်100တရာပဲဟုတ်ပြီเนาะအဲ့ဒါဆိုရင် percentage decrease ကိုရှာမယ် discrete อ่ะจะย่อจักล่ะบ่เนาะโอเคย่อตัวละเอาพี่เนาะย่อตัวละย่อตัวละอย่อเปอร์เซ็นเทจบลาวย่อตัวละสิล่ะโหชาเมเปอร์เซ็นเทจชาเมส่วนใหญ่อย่อเยเนาะอย่อก็100ย่อตัวละเนาะ100เยพี่เราจะ initial value เนี่ยซ้ําเลยinitial value อ่ะ900เยโหยาโอเคโหยาเนี่ยซ้ําเมพี่เรายาไก่ลงอยู่จริงเนาะแต่ตัวนี้ก็ไม่ยาวเนาะยาวโอเคล่ะ นั่นก็ไม่อยากเนาะดิคริสตัวโหไปตัวแล้วเนาะนั่นก็ไม่อยากเนาะแล้วนั่นก็ไม่อยากโจเน่อ่ะโจไลน์ก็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 นั่นก็ไม่อยากโจเน่อ่ะโจไลน์
ဘယ်တဲ့ကဘာလှုပ်လို့ပြောတာမဟုတ်ဘူးညားတာတွေကနဲတာကိုလှုပ်ဒါပေမဲ့လို့သိရမယ်လေရှင်းဟာနေ900ဆိုရင်ဒါတိုးသွားတယ်ဒါကြောင့်မလို့ increase လို့ရေးလိုက်တယ်နော်ဟုတ်ပြီနော်အခု900နဲ့800ဆိုရင်နော်ညော့သွားတယ်ညော့သွားတဲ့အတွက်ကြောင့် decrease လို့ရေးလိုက်တယ် is 100ဟုတ်ပြီနော်ဒါဆိုရင် percentage ပြောင်းပြီ 100/900 into 100% ဆိုတော့ကြတော့ဟုတ်ပြီဒီ check click ကမနေ့တော့ဦးစောက်ထဲကလည်းကြည့်လိုက်ပါမယ်ဘလောက်ညော့သွားလဲဆိုတော့ 11.1% ညော့နားလည်လားဟုတ်ပြီနော်ဟုတ်ပြီဒီ example ဆိုရင်ဒီ example ကဗာပြောထားလဲဆို percentage change လေးတွေကိုလေးထားတာနံပါတ် A က increase ဖြစ်တဲ့ percentage နံပါတ် B ကတော့ decrease ဖြစ်တဲ့ percentage ကိုလေးထားတာရမယ်နော်ဟုတ်ပြီအဲ့ဒါဒီ example စာပြီးတော့ကြည့်ရအောင် example 11.3 AB ချက်ချင်းဟုတ်ပါလေချက်အကဲကြီးနံပါတ် B မှာလေချက်ဂျူလိုင်ကို1000ပြီးထားပြီးတော့ disagree ဆိုရင်အဲ့1000လေးကနေနှုတ်ရမှာဖြစ်သွားတယ်။အဲ no disagree မဟုတ်တော့ဘူးအဲ့ဒါဆိုရင်ဘာဖြစ်သွားမှာလဲ။ဂျွန်ကနေ disagree ပြီးခဲ့ရင်1000လေးကနှုတ်တာဖြစ်သွားမှာ။အဲ no
အဲ့ဒီဟာကက discrete လို့ပေးမှာမဟုတ်တော့ဘူးအဲ့လိုမျိုးဆိုရင်တော့ increase ဖြစ်ဖို့ဖြစ်နေတယ်ဘာလို့လဲဆိုတော့ကိုယ့်ဟာနေတထောင်ပြောင်းသွားတာကွာဂျွန်ပြီးမှဇူလိုင်လာမှာလေလာလေဟုတ်တယ်မလားဇူလိုင်ပြီးမှဂျွန်လာမှာမှဟုတ်ဟုတ်တာကြီးအဲ့ဆိုရင်ဂျွန်လာမှာ900ဆိုရင်ဇူလိုင်ပြီးတထောင်ဆိုရင်ဒါ increase ဖြစ်ဖို့ဖြစ်မှာနော်ဟုတ်ပြီနော်အဲ့ဆို increase လို့ရေးရမယ်အဲ့ဒါဆို increase is 100ဆိုတော့ percentage change percentage change ဆိုရင်ဘယ်လောက်ဖြစ်သွားမလဲ100မဟုတ်တော့အဲဟုတ်တယ် 100 ပေါ့နော် 100 ဖြစ်သွားပြီဒါဆိုရင် percentage increase increase ဖြစ်တဲ့ percentage ကိုရှာရတော့မှာเนาะဟုတ်ပြီเนาะအခုဟာတော့900နေ400ပြောင်းသွားတယ်ခြံလိုက်ရပါဘူးအေးဟုတ်တယ်ကူးရမယ်ဒါကူး 11.3 is example 11.3 AB ကူးမယ်เนาะကူးပြီးရင် teacher တို့ exercise ဆက်တွေ့ရအောင်နားလည်လဲเนาะဒီချက်ထပ်မရှင်းပြတော့ဘူဒီမှာဒီလိုတော့ကြည့်တယ်။အေးပါတမီးအရေးကြီးသွားကြတခုပေါ်လာလို့အဲတမီးဒီနေ့ခဏဖြတ်လို့ရတာ။အေးရပါတယ်။ဟုတ်တမီးရကောနေပြန်ကြည့်ရမယ်။အေးဟုတ်ပြီရကောပြန်ကြည့်နော်။မသိတာရှိရင်ဒီချက်ပြန်ပြီနော်။ဟုတ်ကဲ့ချေဟုတ်ကျေးဇူးပါချေ။အေးကျေတာတော့ခု 11.3 လောက်မလားကျေတာ number 1 2 3ခဏနေဦး 11.3 တီချက်ပြင်းရှင်းပြမယ်ဟုတ်ကဲ့ပါပြီးသွားပြီလား exam ပြီးသွားပြီနော်အဲ့ဒီကူးလို့ပြီးပြီဆိုရင် 11.3 ကြည့်ရအောင် exercise 11.3 Here are the price of three items in alien shop alien shop မှာရောင်းတဲ့နော်ဒီပစ္စည်းသုံးခုရဲ့ price တွေပေးထားတဲ့ game ရဲ့ phone ရဲ့ computer ရဲ့ပေးထားတဲ့ game ကဒေါ်လာ40နဲ့ရောင်းတယ် phone ကဒေါ်လာ120ကွန်ပျူတာကဒေါ်လာ500ဆိုပြီးတော့အစီပြီးရောက်ရတယ်အဲ့ဒါအေလီယန် increase တဲ့ grow လိုက်တယ် all of price all the price price အားလုံးကို grow လိုက်တယ် by dollar 10 10 dollar grow လိုက်တယ်တစ်ခုချင်းတစ်ခုချင်းစီကို10 dollar grow လိုက်တယ်အမျက်တင်ရောင်းလိုက်တယ်ပေါ့နော်နောက်ထပ်ထပ်ပြီးတော့ grow လိုက်တယ်ဈေးတက်ပြီးလိုက်တယ်တဲ့အဲ့ဆိုရင် find the percentage increase for each item item အားလုံးအတွက်တဲ့ percentage increase ကဘယ်လောက်လဲတဲ့သူတိုးရောင်းနေတဲ့အတွက်ကြောင့် percentage increase ကိုပြခိုင်းတာဟုတ်ပြီအဲ့ဒီသူတိုးလိုက်တဲ့30ဒီ game အတွက်ဆိုရင် percentage ဘယ်လောက်လဲ phone အတွက်ဆိုရင်ဘယ်လောက်လဲ computer အတွက်ဆိုရင်ဘယ်လောက်လဲလို့မေးထားတာเนาะဟုတ်ပြီเนาะအဲ့ဆိုရင် teacher အတွက်ပြမယ် teacher တပုတ်အတွက်ပြမယ်ဂျန်နဲ့နှစ်ပုတ်ကိုကိုယ့်ကိုတွက်ကြည့်မယ်เนาะဟုတ်ပြီเนาะကဲစပြီးတော့တွက်ရအောင်
ဒါသူကဘာကိုမေးရလဲ Person နဲ့ increase ကိုမေးတာဘလောက်တိုးသွားလဲဘလောက်ရာခိုင်နှုန်းတိုးပြီးတော့ तू တိုးရောင်းလဲလို့မေးတာเนาะဟုတ်ပြီเนาะသူကအဲ့ဒါဆိုနှစ်ခါနှစ်ခုရှာပေးရမှာပေါ့အေးပေါ့ percentage increase ဆိုတော့ကြတော့ခုနကငါအတိုင်းနဲ့ရှာမှာပေါ့ဒီချက်တော့ဘလောက်တိုးသွားလဲဆိုတော့အတိုးကလည်းတည်ပြီးသားလीဟုတ်တယ်မလားကြည့်ကြည့်အောင်ဒီချက်သူက3ခုကြီးဆိုတော့ချက်အေး3ခုကြီးဆိုတော့သူက for each item ဆိုတော့တစ်ခုချင်းစီတွဲရမှာပေါ့တစ်ခုချင်းစီအဲ့ဆိုကြတော့3ခု3ခါတွဲရမှာပေါ့နော်အေးဟုတ်တယ်3ခါတွဲရမှာเนาะဟုတ်ပြီเนาะဒီချက်စပြီးတော့တွဲပြမယ် game အတွက်တွဲရအောင်နော် game အတွက်တွက်မယ်သူရဲ့ increase ကဘယ်လောက်လဲဆိုတော့ကြတော့ပြောထားပြီးသား increase ကဘယ်လောက်ပါဘယ်လောက်ဒေါ်လာတိုးထားလဲဆိုတော့ကြတော့10ဒေါ်လာတိုးပြီးတော့ရောင်းမယ်လို့ပြောတာဟုတ်ပြီနော်ဒါ game အတွက်တင်မဟုတ်ဘူးဖုန်းအတွက်ရောကွန်ပျူတာအတွက်ရောနော်ဟုတ်ပြီနော်အခုဒီချက် game အတွက်ပြန်မယ် increase ကဘယ်လောက်လဲဆိုတော့10ဒေါ်လာ10ဒေါ်လာ10ဆိုရင်အဆင်ရင် percentage increase ကိုရှာခိုင်းတာpercentage increase ကိုလိုချင်နေဆိုရင်တိုးလာတဲ့အတိုးရဲ့ gain အတွက်မူလတန်ဖိုးရဲ့ဟုတ်တယ်နော် gain ရဲ့မူလတန်ဖိုးကဘယ်လောက်ရှိလဲဆိုတော့40အဲဆိုရင် 10.4 ဂျာတိုင်းလုံးပြောင်းချင်တဲ့အတွက်ကြောင့်ဘာနဲ့ညောင်းလဲဆိုတော့ 100% နဲ့ညောင်းမယ် 1.4 ပေါ့ 1.4 နဲ့ 100% နဲ့ညောင်းလိုက်တော့ဘယ်လောက်ရလဲဆိုတော့ 25% ဆိုတော့ရတယ်အဲဆိုရင် 10 ဒေါ်လာတိုးလိုက်တာဒီ gain အတွက်ဆိုရင် 25%percent ရပါပြီ။ဟုတ်ပြီနော်။ gain အတွက် percentage ဒီ 25% ဆိုတော့အဲ့ဆိုရင်နောက်တစ်ခုဆိုရင်ဖုန်းအတွက်တွက်မယ်။ဖုန်းဆိုရင်ဘယ်လောက်လဲဆိုတော့မူလတန်ဖိုးကဘယ်လောက်ရှိလဲဆိုတော့120ရှိတယ်။အတိုးကတော့ဘယ်ပစ္စည်းပေါ်မှာပဲနေနေ30ပဲတိုးတာ။နော်ဟုတ်ပြီနော်။ဖုန်းအတွက်ဆိုရင်30ပဲတိုးတဲ့ increase ကအဲ့ဆိုရင် percentage increase ကိုတွက်ချင်တယ်ဆိုရင်ဖုန်းအတွက်ဆိုရင်အတိုးရယ်တိုးလာတဲ့အတိုးရယ်30ဘာနဲ့စောင်းလဲ120နဲ့စောင်းမှာပေါ့ဟုတ်တယ်မလား120နဲ့ဖုန်းအတွက်ဆိုရင် 120 ရဲ့မူလတန်ဖိုးเนาะအဲဖုန်းရဲ့မူလတန်ဖိုး 120 နဲ့ဖြန်းနဲ့အချိုးချရာခိုင်နှုန်းပြောင်းရင်လည်းအတွက်ကြောင့်100ရာခိုင်နှုန်းနဲ့ညဟုတ်ပြီနော်ကွန်ပျူတာအတွက်လည်းအဲ့လိုပဲအဲဆိုရင်ကြံတဲ့ဖုန်းနဲ့ကွန်ပျူတာကိုဖောက်ကိုတွက်ကြည့်ရအောင်ရမလားတွက်လို့ရမလားဒီစစ်တာအဲ့လို gain ရဲ့အဲ့ဒီဖုန်းရဲ့ကွာတော့ဆိုင်းနေတယ်မဟုတ်ဘူးမဟုတ်ဘူးเนาะဆက်ပစ္စည်းဒီဆိုင်းတဆိုင်မှာပစ္စည်းတွေရှိတယ် gain ရှိတယ်ဟိုဟာဖုန်းရှိတယ်เนาะဟာရီရှိတယ်ကွန်ပျူတာရှိတယ်၃ခုရှိတယ်ပေါ့အဲ့၃ခုမှာတစ်ခုချင်းစီကို30တိုးလိုက်မယ်လို့ပြောတာเนาะ30တိုးလိုက်မယ်ဆိုရင် percentage increase လေးတွေရှာပေးပါတစ်ခုချင်းစီအတွက်လို့ပြောတာเนาะဆိုတော့အဲ့ဆိုရင်တက်တက်မလားဂျန်နဲ့ဖုန်းနဲ့ game ဟိုနဲ့ကွန်ပျူတာနဲ့တွက်ရပါရှင်ရတယ်เนาะဟုတ်ပြီအဲ့ဆိုရင်တွက်ရအောင်对啊所以 phone draw increase ก็$10ပဲเนาะโอเคเปลี่ยนด้วยอ่ะมั้ยนี่ phone draw ย่อคอมพิวเตอร์ draw ย่อဒီပုံစံအတိုင်းလေးတွက်လိုက်ရင်ညပါပြီအဲ့ကျမေးချက်တကူရှိလားကျဘာဖြစ်လို့မေးအနေရတာဖြစ်တယ် Ivan နဲ့တီဟာဆိုဘာလို့ထွက်ရတာလဲအခုထွက်သွားလားဟုတ်တယ်ဒီကျအော်ကျဟို Ivan ကျတော့ကျဟိုသူဒီ international ဘက်မသွားဘဲနဲ့ဒီပုံမှန်အတိုင်းပဲဒီမြန်မာနိုင်ငံမှာပဲရှိရဲ college တွေတက်မယ်အဲ့လိုမျိုး Ivan ကျဟုတ်ဒီချက်လည်းမသိပါဘူးအဲ့ဒါတီဟာဆိုတာကျတော့ကျသူကဟိုဟာဘာလို့จองจองเลยจ้ะจองจองเดียวก็อืมแล้วก็ไม่เข้าว่าล่ะเฉดดัสมาเนี่ยถั่วเหรอบะนะลงแน่ซ้องอยู่ไปเหรอเอ๊ะดัสมาเนี่ยถั่วเหรอ1 tax ซีเมย์ place อยู่เนาะอ๋อโอเคเฉ
ချေဥပမာမီးပြတ်လာတော့ဒီစက်ဒီမှာတော့မနက်ပထမအချိန်ကြီးပြတ်လာဟုတ်လားအခုတော့အား35ပဲရှင်ဟုတ်လားဒီချေတော့ကမီးသိမ့်မပြတ်အဲ့လားမီးအဲ့လောက်မပြတ်ဘူးဘာလို့လဲမသိဘူးမေ့နေတာထင်တယ်ခလုတ်တွေဘာတွေပြောင်းနေတာဒါမှမဟုတ်ဒီချေတော့ပြတ်ကွက်သူများရွက်ဟုတ်တယ်သူများနေရာတွေအရန်ပြတ်တယ်လို့ပြောတယ်ခဲလို့ပြောတယ်ဒီတော့ဆိုတဲ့နေ့တစ်ခါပဲပြတ်လာအခုကနှစ်ခါတွေပဲပြည့်နေညသူ7နာရီတောင်းမှပြတ်ဟုတ်ကစိတ်ပြတ်ဖို့ကောင်းအဲ့ဘောစားတင်လို့ရတော့ကိုတူတူစားစားတင်ညနော်ဟုတ်ကဲ့ချက်ခက်ခဲတယ်စားတင်စားတစ်ချိန်တင်မှုအရန်ခက်ခဲတယ်အဲ့ဆန်လည်းပေးရတယ်အချိန်လေးလည်းပေးရတယ်အခုဆိုရင်ဘာပဲပြောပြောမီးလာဖို့တောင်းဆူတောင်းနေရသေးတယ်သူကလည်းအခွင့်အရေးတစ်ခုကြီးလို့ဖြစ်နေတာကျေပါဆန်နေတယ်တဖြည်းဖြည်းနေရောညမှန်ပါစေမှန်တာပေါ့အဲ့ဒါဆိုကျေတို့ကဒီ10 30က40ပေါ်မှာမှူတည်တွက်တည်ရင်ဆိုရင်ဒါ percentage များတယ်လေတန်ဖိုးများပြီးတော့ကြတော့တိုးတာကနည်းတယ်ဆိုရင် percentage ကနည်းသွားမှာပဲဖုန်းဆိုရင် 120 120ရှိတယ်အဲ့ဒါကို30ပဲအမြတ်ယူတဲ့သဘောပေါ့နော်900ရှိတယ်30ပဲအမြတ်ယူရဲဆို percentage ကနည်းနည်းသွားမှာဟုတ်တယ်Yeah, number 2 a mass increase by 10% ကကျတော့ဘလို့တွေ့မှာလဲချက် my paper number 1 see ရင်တွေ့မှာเนาะ number 2 teacher ရှင်းပြမယ်ဟိုဟာဖုန်းအတွက်ဘယ်လောက်ရလဲဖုန်းအတွက်ကကျတော့ 8.3% ရပါတယ်ဟုတ်တယ် 8.3% computer အတွက်ရော2% အကူတာတော့ 2% ဟုတ်ကဲ့ 2% ဆိုပြီးတော့ရနိုင်မယ်เนาะဟုတ်ပြီအဲ့ဒါညီမ1ပြီးသွားပြီညီမ2ကြည့်ရအောင်တခြား8.3ကို8%မယူလို့ရလားဟင် 8.3% ကို8%မယူလို့ရလားအဲဒသမတနည်းရဖြတ်ပြီးဆိုရင်เนาะဒသမတွေထွက်နေလဲဆိုရင်เนาะညီမ2ကြည့်မယ် These are the mass of street children on April April မှာ3လောက်ကိုတိုင်းလိုက်တယ် weight တွေချိန်လိုက်တယ်ဗောနော်ဝိတ်တွေချိန်လိုက်တဲ့အခါမှာလူကြီးက6 kg bracket က40 kg thomas က25 kg ဆိုပြီးတော့ကြာကလေးသုံးယောက်ကိုဝိတ်တွေချိန်လိုက်တယ် what a year ဆိုတော့တစ်နှစ်ပြီးတဲ့နောက် the mass of each of them ကလေးသုံးယောက်လုံးကိုပြန်ပြီးတော့ကြာတော့ချိန်လိုက်တယ်ပြန်ချိန်လိုက်တော့ကြာ increase ဖြစ်လာတယ် by 12% 12ရာခိုင်နှုန်းတိုးလာတယ်အဲ့ဆိုရင်လည်း work out the new height ဟုတ်ပါဘယ်ရောက်သွားလဲ2ပါဆိုတော့3ရောက်သွားပြီနော်one a တနည်းပြီးတဲ့နောက်တဲ့ the mass of each of them ကလေးသုံးယောက်စလုံးကိုပြန် weight ချိန်လိုက်တဲ့ increase by 10%
the same young guy no do lie as in what about the new muscle each time clay the out chinsy yeah clay the out chinsy I'm a don't know she did okay no look at all that shame bracket at all that shame thomas at all that shame clay the out chinsy yeah new weight go shot kind of not new muscle go shot kind of so okay to do lie at all yeah now let's go 10% do it look your life but yeah I know me how to ยากันงงอ่ะตู้ตรวจสอบแล้วสอลูกี้ตรวจสอบได้อ่ะเนาะโอเคเอ้ยลูกี้อ่ะบลาวชีได้สออ่ะสอ่ะ6กิโลกรัมชีได้ตู้เนี่ยอินครีสกะบลาวโบล่ะเลยสอแล้วก็ถ้านี่ที่จะได้แม้ถ่าละเนาะตู้เนี่ยมูลค่าชีได้6กิโลกรัมชีได้แล้วอินครีส increase ကဘလောက်ဒေါ်လာလဲဆိုတော့10%ဘယ်သူဘယ်ကနေ10%လဲဆိုတော့10%ရဲ့10%လဲဆိုတော့6kg ရဲ့10%လို့လာတယ်အဲ့ဒါပဲနောက်ဟောပြီးတော့ဆောင်းလာအဲ့မှာ example တွက်ခဲ့တယ်နံပါတ် 1 တွက်ခဲ့တယ်ဘာတွေပေးထားလဲဆိုတော့သူက10မိုးတွေတစ်ခါတည်းပေးထားတယ်အခုနံပါတ် 2ကျတော့ဘာကိုပေးထားလဲဆိုတော့percent ပေးထားတယ်ဟုတ်ပြီနော်အဲ့ဆိုရင်လူကီဒီ 10% of 6 kg ဆိုတော့10%တော့တွက်လို့ရတယ်ဘလောက်ရလဲကျောပါ 0.6 ဟုတ်တယ် 0.6 ဒါမျိုးဆိုမတွက်တော့ဘူးနော် 0.6 kg ဆိုတော့ရလိုက်တယ်ဒါဆိုရင်ဒါလူကီရဲ့ increase တစ်နှစ်ကြာပြီးတဲ့နောက်တိုးလာတဲ့အတိုးစီ 0.6 kg အဲ့ဆိုရင်သူရဲ့ new mass ရပါတော့ဒါကခုနကလည်းမတူဘူးနော်ဟုတ်တယ်ခုနကလည်းမတူဘူးနံပါတ် 1 ကတန်ဖို့တစ်ခါလဲပေးထားတယ် 10 တိုးရင် 10 ပေးထားတာ dollar 10 ပေးထားတယ်ရာခိုင်လုံးရှာခိုင်တယ်အခုကကြတော့ရာခိုင်လုံးပေးထားတဲ့ new mass ကိုရှာခိုင်တယ်နောက်ဟုတ်ပြီနော်ဆိုရင် new mass ရအောင်အပြီ new mass ဆိုရင်မူလရှိတာကဘယ်လောက်လဲဆိုတော့ 6 kg ရှိတယ် တိုးတာကဘယ်လောက်လဲဆိုတော့ 0.6 kg ဆိုတော့ပေါင်းလိုက်တယ်ဟုတ်တယ်မလားပေါင်းလိုက်တော့ဘယ်လောက်ရလဲဆိုတော့ 6.6 kg ဆိုတော့ရပါပြီဒါဘာတို့အတွက်လဲဆိုတော့လူကြီးအတွက်ရပါပြီအဲ့ဆိုရင်ကျန်တဲ့နှစ်ယောက်လည်းအဲ့အတိုင်းပဲတွေ့ရမယ်ကျန်တဲ့နှစ်ယောက်ဆိုရင်ကျေကြည့်မယ် bracket address ဆိုရင် bracket က ဘယ်လောက် ရှိလဲဆို 40 kg ရှိတယ်အဲ့ဒီ 40 kg ရဲ့ဘယ်လောက်ဘူးလဲဆိုတော့ 10 ရာခိုင်နှုန်းတိုးတယ်ဆိုတော့ဘယ်လောက်ဖြစ်သွားမှာလဲသူ့ရဲ့အတိုးက bracket address ရင် 1.4 kg ဖြစ်တယ်။ညူမတ်ကိုလိုချင်တယ်ဆိုရင်မူလဝိတ်ရေတိုးလာတဲ့အတူရေပေါင်းလိုက်ရုံပဲ။ကျမ်းမယ်နော်။အဲ့ဆိုရင်ကျန်တဲ့ဒရောမတ်အတွက်လည်းအဲ့တိုင်းပဲတွေ့ရမယ်။ကျမ်းမလား။ကျန်တဲ့နှစ်ယောက်အတွက်ခေါ့ကိုတွက်ဖို့ရမလား။ဟုတ်ပါရှင့်။ခဏလေးကြည့်ကူးလိုက်အောင်။ချက်ဟိုဘာလေးအဲ့ဒီ 10%တိုးရဆိုလို့ရှင်110%လို့မှာဒီတက်လို့မရပါဘူး။တနည်းအားလို့တော့အထီးရောတူ။ဘယ်လိုပြောလဲ။ဟုတ်။တိုးက10%တိုးရဆိုတော့110%ဖြစ်သွားတယ်။ဟုတ်တယ်။ဒီလိုမျိုးပေါ့။110%ဘုံဒီချက်တော့10% or 6 kg ကိုရှာမယ်ဆိုရင် percentage ကိုတန်မှုပြောင်းမယ်။ဘယ်လူပြောင်းမယ်နော်။ဟုတ်ပြီနော်။ဘယ်လူပြောင်းမယ်ဆိုရင်ဘာကြီးလောက်လဲဆိုတော့ ပါတော့လား။အဲ့ဆိုတော့60ကိုတရားနဲ့စားလိုက်တော့0.6ပဲ0.6 kg လား။ဒီလိုမျိုးကြီးဈာထဲမှာဒါကြီးမတွက်ချင်လို့ချက်လို့အလဲ1.1တင်ရတာအလကားမှမဟုတ်ကြဘူး။ဟုတ်တယ်မလား။အလဲ1.1ဒါကြောင့်မလို့စဉ်းစားစဉ်းစားဆိုတာအဲ့ဒါမှန်မှန်ပြောတာအဲ့ဒါပဲ။လိုအပ်ရင်ချက်လို့ကဒီတိုင်းပဲ10%ပြီးတော့ယူအောင်10%လို့ပြောလို့ဆိုရင်ဒါလွယ်လွယ်လေးပဲဟုတ်တယ်နော်။10% 50%ဆိုရင်တောင်းပါတယ်ဒီချက်ဒီတိုင်းချရေးမှာဒါမျိုးမရေးချေအဲ့နာမည်မလားအဲ့အဲ့ရဟုတ်တယ်အဲ့နာနာမည်ဒီချက်ဖတ်တာမှန်လားတော့မသိဘူးဒီချက်တော့လူကီလို့ဖတ်လိုက်တယ်ကောင်းပါပါ
Number two, no? TV channel. Bracket at the plow yard, new mask. 15.4. Out there, 50.4 kilogram. Thomas at the 27.5 kilogram. Yes, I don't know. How long are you making it? Have you asked three sets of yard? Emma, three matwangi mutichero, one and two liu, Pianjia. One ma, papi tane, so rotaro, tambu pitare, the said dole dubiola, percentage pitara, no hobino, two had tamuri to cook pitare, dole duli pitare, meetara, percentage meet, ludwales of Pianji, no hobino, not who number two ajara, percentage pitare, tambu to kine. No hobino, number two ajara, who demands, percentage pitare, tambu to kine. That temper samuru, serulola kudaloya. เดี๋ยวเราดีมาสิยังสั้นนี่ยากไงน้องสั้นนี่ยากไงน้องแล้วเราไม่รู้ละชิดเดียวสูงเนาะช้าด้วยยาลงมาน้องเขาพี่น้องเฮ้ยอาจจะน้ำมันสตรีสต์ตัวเมย์ที่เชื่อเชื่อเมย์เนาะวันวิกเดอะไฮโรดอีกแพลนเนี่ยแพลนเนี่ยไฮการ์เนี่ยดีจับดีปัตมาปัตมาดีปัตมาต้องปัตมาส่วนยังเนี่ยตัวไฮการ์เนี่ยอินครีสเราดูแลเลยส์แต่ดีสันติมีดาตุ 5 week the height increased by 12%. Now the better, suddenly I knew two dollars. Suddenly I knew two dollars. As a yin, a yin bag of loud two talents or whatever, thousand half centimeter, two talis are not, Hobino. As a yin, any thousand half centimeter, two be ma, following week, now the bama, a thousand half, yes, suddenly I know, do it. As a yin, work out the new height, new height up loudly, look me. Nale, la, Nale, no? Eh,
B ya 2 ne 2 le A ya 1 ne 2 le bo. Haut de. A ga 1 ne 2 le B ya 2 ne 2 le. No A ga jaw do ba pe tha le so lo di tamo le ta khu pe tha pi lo percentage twat khai ne. No B ga jaw do percentage pe pi lo tamo twat khai ne. A lo myo ba haut bi 1 ne 2 ne twat tu la. So lo A sa pi lo twat chi ya aw. အမှန်တကယ်ဆိုရင်ဒါကော့ကိုတောင်တွက်တတ်တဲ့ဥစ္စာမျိုးဖြစ်တယ်။ဒီစက်တွက်ပြလိုက်ပါမယ်။ homework ပေးလေပေးမှဆိုတော့ကျတော့နော်။ဟာပြီ။ number 3 a ကြည့်ရအောင်။ကနေတိတ်ကြီးနဲ့ပေးပြီးနောက်ကကိုကကနေနေပါလာပြီဆိုရင်အဲ့ဒါ number 1ပုံစံဖြစ်ပြီးတော့ဟိုနောက်ကကြည့်ဟိုရာဂိုင်းနှုန်းတွေပါပါလာပြီဆိုရင် number 2ပုံစံဖြစ်သွားပါတော့နော်။ဟုတ်တယ်။ရာဂိုင်းနှုန်းပေးပြီးတော့ကျတော့တန်မိုးမေးတယ်ဆိုရင်2ပုံစံပေါ့။တန်မိုးလေးမေးထားတဲ့မေးခွန်းလေးတွေတော့တိတ်ချဖတ်ပေါ့နော်။သူကတပုံးနဲ့တပုတ်တော့တူမှာမဟုတ်ဘူးသိလား။ပုံစံလေးတွေတော့ပဲသဘောတရားချင်းတော့ပဲတူပြီးတော့ကျတော့ပုံမှန်တော့တူချင်မှတူမယ်နော်။မေးခွန်းတော့တိတ်ချဖတ်ရမယ်။ဟုတ်ပြီ။အခု number A ကြည့်ရအောင်။ number A ရဲ့ increase ကိုအရင်ဆုံးချရအောင်။ဟုတ်ပြီ increase ကဘလောက်တိုးလာလဲဆိုတော့ကြတော့30 cm ကနေ35 cm တိုးလာတယ်ဆိုတော့ကြတော့ဘလောက်တိုးလာလဲဆိုတော့5 cm ဖြစ်တယ်ဟုတ်ပြီเนาะအဆိုရင် percentage increase ကိုရှာလို့ရပြီအဆိုရင် increase ကိုလိုချင်နေဆိုရင်သူကဆိုတော့ဘယ်ပေါ်မှာမူတည်ပြီးတော့ကြတော့တွက်ရမလဲဆိုတော့ကြ initial value ပေါ်မှာမူတည်ပြီးတော့တွက်ရမယ်မူလရှိတာက30တိုးလာတာက5အဲ့နှစ်ခုကိုအချိုးချအချိုးချပြီးတော့ဘာနဲ့ညောင်းမလဲဆိုတော့တရားရာခိုင်လုံးနဲ့ညောင်းဟုတ်ပြီနော်တရားရာခိုင်နည်းနည်းညောင်းလိုက်တော့5တက်5 6လေးတရားကို6နဲ့စားလိုက်ရင်ဘယ်လောက်ရမလဲ6 6.666 ရလိုက်ခဲ့ဒီချက်ဒါကမှတနေရာပဲဖြတ်လိုက်မယ် 60.7% ဆိုတော့ဟုတ်ပြီနော် 66.8% ရာတိုင်းကိုတို့လာတယ်ဒါနံပါတ် A ပြီးသွားပြီနောက်နံပါတ် B ကြည့်ရအောင်နံပါတ် B ကကြတော့နောက်တစ်ပတ်မှာတော့ follow week နောက်တစ်ပတ်မှာဆိုရင်ねသူဘယ်လောက်တို့လာလဲဆိုတော့ 12% တို့လာတယ်တဲ့သူ့ရဲ့အမြင့်ပေါ့နော်ဟုတ်ပြီနော် 12% တို့လာတယ်အဲဆိုတော့じゃအရင်ကတော့ကဘယ်လောက်ထိတို့ထားလဲဆိုတော့30ကနေ35ထိတို့ထားပြီးသားအရင်ဘက်က35ထိရှိပြီးသားအဲ့ဒီ35ကနေပြီးတော့ကြတော့ဘယ်လောက်ဖြတ်ပြီးလဲဆိုတော့စနစ်ရာတိုင်းကိုတိုးတယ် 12% တော့ 35 ဆိုပြီးတော့ရှာရမယ်ဟုတ်ပြီနော်အဲ့ဒါနံပါတ် B ရဲ့ increase ကိုရှာရအောင်နံပါတ် B ရဲ့ increase ကကြတော့ 12% တိုးတယ်ဘယ်ပေါ်မှာတိုးမှာလဲဆိုတော့ကြတော့အရင်တစ်ပတ်ကတိုးပြီးသား35 cm 35 cm ကနေဖြတ်ပြီးမှာဟုတ်ပြီနော်အဲ့ဒါလေးကိုဒီထဲလိုတန်မိုးဆာရအောင်ဒီတိုင်းရှာတတ်ရင်လည်းရှာမရှာတတ်ဘူးဆိုရင်လည်းချပြီးတော့ရှာမယ်ဟုတ်ပြီနော်နံပါတ်2လုံးကဒီထဲက 10% ဘယ်လိုတန်းပြီးတော့ကြတော့ရေးလိုက်တယ်အခုကတော့တွက်ပြမယ် percentage ကိုဒဏ္ဍပြောင်းမြင်လဲဆိုရင်100နဲ့စဟုတ်ပြီနော်100နဲ့စပြီးတော့ off ဆိုတာအမြောက်ပဲဒါနဲ့မြောက်လဲဆိုတော့35နဲ့မြောက်ဟုတ်ပြီနော်35နဲ့မြောက်လိုက်ရင်တန်မိုးတစ်ခုကျလာလိုက်တယ် calculator နှိပ်ပေးမယ်ဟုတ်ပြီဘယ်လောက်ရလဲဆိုတော့ 4.2 cm အဲဆိုရင်နောက်တစ်ပတ်ဘယ်လောက်တိုးလာလဲဆိုတော့ 4.2 cm တိုးလာတယ်เนาะမူလရှိတာကသူကမေးထားတဲ့မေးခွန်းလေးပြန်ကြည့်အောင်မေးခွန်းက new height ကိုရှာခိုင်းတယ်ဟုတ်ပြီเนาะအဲဆို new height ကိုရှာရအောင် new height ကိုလိုချင်နေဆိုရင်မူလအရင်တစ်ပတ်ကတိုးပြီးသားက35 cm 35 cm တိုးလာတဲ့အတိုးက 4.2 cm ဆိုတော့ဒီနှစ်ခုကိုပေါင်းလိုက်မယ်ဘယ်လောက်ရလဲဆိုတော့ 39.2 cm ဆိုတော့ရတာပြီအဲ့ဒါဆိုရင်အဲ့ဒီတစ်ပင်လေးရဲ့ဒီနောက်တစ်ပတ်တိုးလာတဲ့အကူဒီ 39.2 cm ဆိုပြီးရသွားပြီရမယ်နော်အဲ့တော့ဟောပြီအဲ့ဆိုနံပါတ် 3 ကိုရအောင်နားလည်လားနံပါတ် 3 ဒီဘာမှမပြောဘူးဆိုရင်တော့နားလည်လို့ပဲလို့ယူဆလိုက်တယ်ကြည့်ဝိနာဖြစ်ပြီးခေါ့ဒီကနေလာတာဒီမှာသူကနေ့ကဒါပေမဲ့ new height ဆိုရင်35 40မှာနေနေပေါ့မယ်ရှိလာရဲ့ဟာ new height လို့မေးထားလေ following week ရဲ့ new height လို့မေးထားတာ
ညင်ဘက်တုန်းကတိုးထားတာက30ကနေပြီးတော့35တိုးထားတာ35တိုးထားတာဒါဆိုရင်ဒီတစ်ခါတစ်ပတ်ကြာတော့35ပေါ်မှာမူတည်ပြီးတော့တိုးရတော့မှာလေဒီ30ပေါ်မှာတိုးရမှာမဟုတ်တာဟုတ်တယ်မလားဟုတ်တယ်နော်အဲ့ဒါဆိုရင်35ဒီတစ်ခါတစ်ပတ်ရဲ့အတိုးကဘယ်လောက်ရှိလဲဆိုတော့ကြာတော့4.2 ရှိရဲ့အတွက်ကြောင့်အဲ့ဒီ35ကို4.2 နဲ့စားလိုက်တာအဲ sorry ပေါင်းလိုက်တာပေါင်းလိုက်တော့ကြာ new high ရတော့မှာသူရဲ့ဒါကဒုတိယတစ်ပတ်မှာမြင့်လာတဲ့အမြင့်ကိုရသွားလိုက်တယ်ရမယ်နော number 3 pp ထင်တယ်เนาะ3 pp ရင် 4 ဆက်ရအောင်ကြည့်အောင် number 4 ဘောချေ 3id ကြည့်ပဲမလားဟုတ်တယ် 3 ရထားပဲ number 2 က new height မေးထားတာဆို new height ဖြစ်ပြီးသွားရင် pp เนาะ number 4ကြည့်အောင် number 4က t ball weight တဲ့ 84 kg နဲ့84 kg ရှိတယ်ဒီဘောရဲ့ weight ကနော်သူခန္ဓာကိုယ် weight က84 kg ရှိတယ် he went running every day ဒီတိုင်းပြင်းနေတယ် and began to lose mass weight တွေကျလာပြီဟုတ်ပြီ weight ကျလာတယ်ဆိုတော့ increase ဖြစ်တာလား weight increase ဖြစ်တာလား decrease ဖြစ်တာလားပြောပါဟောဟာဟာဘောဖြစ်တာ weight ကျသွားတယ် weight ကျသွားတယ်ဆိုတော့decrease ဖြစ်တာဟုတ်ပြီနော် decrease ဖြစ်တယ်ဆိုတော့ကြတော့အဆင်ရင်စက်ဖတ်ကြည့်ရအောင်နံပါတ်4 after 1 month နဲ့ကလာကြပြီးတဲ့နောက် his mass was 78 kg 88 kg ပဲရှိတော့တယ်ဆိုတော့ဒါ weight ကျသွားပြီ decrease ဖြစ်သွားပြီဟုတ်ပြီနော်74ကနေ88ဖြစ်သွားတယ်ဆိုတော့အဆင်ရင်နဲ့ what was the percentage decrease တဲ့ decrease တို့ increase တို့အဲ့ဒါဟိုကတော့အဲ့ပေးတဲ့ဟာဘောအရင်အရင်ဟာဘောမူတည်ကြည့်ရအောင်ဟုတ်တယ်ပု္ပ္ပစာကိုကြည့်ပြီးတော့ကြတော့တွေ့ရမှာပု္ပ္ပစာဆိုရင်အခုဆိုရင်နံပါတ် 4 ဒီချက်ပြန်ပြောပြမယ်နော်84 kg ရှိတယ်မဟုတ်ကြတာကမူလဟာဘောမူတည်ကြည့်ရအောင်ဟုတ်တာဗောမူလဟာဘောမှာမူပြီးတော့ကြတော့ကြည့်ရမှာအခုဆိုရင် initial သူ့ရဲ့ initial weight ပေါ့ initial weight ကဘယ်လောက်လဲဆိုတော့84 kg
no now weight จะตัวได้ด้วยจังตัวเย weight 78 kg ဆိုတော့ကြီးလိုက်တော့ဘာဖြစ်နေ ਆ လဲ increase ဖြစ်နေတာလေကျော့သွားတာဟုတ်တယ်เนาะကျော့သွားတယ်ဆိုရင်ဒါ sorry ကျော့သွားတယ်ဆိုရင် decrease ဖြစ်နေတာဆိုတော့ decrease တန်ဖိုးဘယ်လောက်ဖြစ်လဲဆိုတော့84ကနေ88ဆိုတော့ကြတော့6 kg ကျော့သွားပြီเนาะ6 kg ကျော့သွားလဲဆိုတော့အဲ့ဆိုရင် percentage ရှာရမယ် percentage decrease ကိုရှာမယ်ဆိုရင်ဘယ်ပေါ်မှာမူတည်ပြီးတော့တွက်ရမှာဘာနဲ့အချိုးချရမှာလဲခုန decrease က6ရယ်84နဲ့အချိုးချမှာလားခု88နဲ့အချိုးချမှာလားပြောကြပါအားလုံးပြောနော်အဲ့ပြောကြပါအောင်ဆိုနေမှာမပြောကြအောင်တော့မိုက်တွေကိုပိတ်ပြီးတော့ကြာတော့အဲ့ဒီချဲဟောပြောမယ်အဲ့ချဲဘာကြောက်ခိုင်းလိုက်တာလဲနားထောင်နေကြအောင်ကြည့်ဦးပြန်ပြောမယ်ပြန်မေးမှာတော့အဲ့ဘယ်လိုလဲအကုန်လုံးမဖြစ်ရင်အတယောက်ချင်းမေးမှာနံပါတ်၄ပြန်ပြောမယ်မေးလိုက်တာမရှင်းလိုက်တာအဲ့တီဘောက84 kg ရှိတယ်နော်ပြေးလိုက်လို့ဝေးကျသွားတယ်88 kg ပဲကျန်တော့တယ်เนาะကျန်တဲ့အတွက်ကြောင့်သူက decrease ဖြစ်သွားတယ် decrease တန်မိုးတည်ဘယ်လောက်ရှိလဲဆိုတော့6 kg ကျသွားတာပေါ့ဟုတ်တယ်မလား6 kg ကျသွားတယ်အဲ့ဆိုရင် 84 ထက်က 78 ကိုနှုတ်လိုက်တဲ့အတွက်ကြောင့် 6 kg decrease is 6 kg ဆိုပြောရပါပြီမေးထားတာ percentage decrease ကိုမေးထားတယ် percentage decrease ဆိုတော့ကျတော့ဒီလိုကဒီပုံစံမျိုးတွက်ရတော့မှာဒါတော့ increase ပေါ့เนาะဒီပုံစံမျိုးအချိုးချပြီးတော့တရားနဲ့ညောက်ရမယ်အဲ့ဆိုရင်အချိုးချဖို့ဆိုရင်ရော့ထားတဲ့အရောက6 kg ဘာနဲ့အချိုးချမှာလဲလို့84နဲ့အချိုးချမှာလား88နဲ့အချိုးချမှာလား84ဟုတ်တယ်နော် initial value ကဘယ်လောက်လဲဆိုတော့ကျတော့84ဒါကြောင့်မို့လို့ 6.84 × 100% နဲ့ညောက်ရမှာဟုတ်ပြီနော်ဘာလို့လဲဆိုတော့ရာဂိုင်းလုံးလို့ခြင်းတဲ့အတွက်ကြောင့်တရားရာဂိုင်းလုံးနဲ့ညောက်ရမှာအဲ့ဒါဆိုရင်ဒီဘောဆက်တော့ပါနေဒီ percentage ကိုဟိုအနေနဲ့အဲ့ရောရဲ့ဟာနဲ့ညောင်းပါနော်ဆက်ဆက်ပေးရအောင်ရောဝိုင်းဟာနဲ့ညောင်းပါနော်ဒီပုံစံတွေ့ရမှာဒီပုံစံတွေ့ရမှာဟုတ်ဆက်ပြပြမယ်အဲ့ဒါဆိုရင်နော်ဒီကိုနည်းနည်းနဲ့ number 4ကဘာဖြစ်သွားလဲဆိုတော့ဆက်ဆက်သွားတာမတူကြတော့ decrease ဖြစ်တယ်ဟေးတော့ကျော်သွားတာဘယ်လောက်လဲဆိုတော့ကြာ 78 kg ဆိုတော့ကြာတော့ဘယ်လောက်ဖြစ်နေလဲဆိုတော့ 6 kg ကျော်သွားတယ်ဒါကအယော့နော်ဟုတ်ပြီနော်ဒါကကျော်သွားတာ 6 kg ဒါမှမဟုတ်ဒီလိုဟာမျိုးကိုဒီထဲမှာမရေးဘဲနဲ့အပြင်မှာတွက်တယ်ရတယ်သိလား 84 ထဲက 78 ကိုနှုတ်လိုက်တော့ 6 kg ကျော်သွားပြီအဲ့ဆိုရင်သူမေးထားတဲ့ percentage decrease ကိုတွက်လို့ရပြီကျော်ဆိုတဲ့ 84 ပေါ်မူတည်ပြီးတော့အဲ့ percentage ရမှာနော်ဟုတ်တယ်သူက initial value ပေါ်မှာသူရဲ့မူလရှိတဲ့ weight ပေါ်မှာမူတည်ပြီးတော့ကြတော့ရှာရမှာအဲဆိုရင် percentage decrease ကိုတွက်မယ်ဆိုရင်ကျော့တာက6မူလရှိတာ84ရာခိုင်နှုန်းလိုချင်တဲ့အတွက်ကြောင့်100နဲ့ညဟုတ်တယ်နော်100ရာခိုင်နှုန်းနဲ့ညအဲ့ဒါဆိုရင်ဘယ်လောက်ရလဲဆိုတော့သူရဲ့ percentage decrease ရသွားပြီဆိုတော့ဒီထဲဒီတွက်ပေးလိုက်တဲ့အခါလေးပဲ 6.847.1% ဒီကျဲဒသမတနည်းရပဲယူလိုက်တယ်ဟုတ်ပြီနော် 7.1% ဆိုပြီးတော့ပြနိုင်တယ်ဒါမှမဟုတ်ဟုတ်ပြီအဲ့ဒါဆိုရင်ဒီနံပါတ်4နံပါတ် 4
Number 4 ku yin pi yin number 5 set yaw no. Number 5 A ji ya. Line na thong no. Che number 4 da ba. Number 4 ba le. Number 4 da ba na. Eh hote number 5 ji ya. Ha number 5 A sa pi lo di che phat ya me. The speed of a car de car ye speed ga de increase to de de from 900 sorry 90 kilometer per hour တနအီယောမိုင်90မောင်းမိုင် sorry ကီလိုမီတာ90မောင်းတာအနေပြီးတော့ကျတော့120 kilometer per hour တနအီယောတဲ့ကီလိုမီတာ120 ठी မောင်းလိုက်တယ်တဲ့အဲ့ဆိုရင်သူရဲ့ speed တိုးလာတာပေါ့ဘယ်လောက်တိုးလာလဲပြောကြပါဦးဘယ်လောက်တိုးလာလဲ30 kilometer per hour ဟုတ်ပြီနော်သူရဲ့အတိုး increase ဒီ30 kilometer per hour ဆိုတော့မေးထားတာ what is the percentage increase ဆိုတော့percentage increase ကိုမေးထားတယ်ပေါ့ကိုတွက်ခိုင်းမှာနော်နံပါတ် 5A เนาะဟုတ်ပြီနော်နောက်တစ်ခု 5B ဒီချဲဖတ်ပြမယ်ပြီးရင်ဒီချဲကို viber နေပို့ပေး B ဖတ်ပြမယ် here are some more chain เนี่ย some more chain of speed speed ပြောင်းထားတာလေးတွေအောက်မှာပေးထားတယ်အဲ့ဆိုရင် right is on as a percentage percentage နဲ့ပေါ်ပြပါတဲ့ဟုတ်ပြီနံပါတ် 1 2 3ကြည့်ရအောင်1ဆိုရင် from 40 km per hour to 55 km per hour ဆိုတော့ကြတော့percentage increase ကိုရှာရမှာလား percentage decrease ကိုရှာရမှာလား number 1 decrease B1 increase ကိုရှာရမှာဟုတ်တယ်เนาะတိုးလာတာ number 2ကြည့်ရအောင် order ဟုတ်တယ်ဟုတ်တယ်เนาะ40ကနေ55တိုးလာတယ်နေလာဟုတ်တယ် increase ပဲ increase ပြင်မယ်ဟုတ်ပြီ number 2ကလည်း increase ပေါ့55နေ90ဆိုတော့ increase percentage increase ကိုရှာရမှာ number 3ကြည့်ရအောင်Number 3 is 70 kilogram, sorry, kilometer per hour to 40 kilometer per hour. So increase la, decrease la. Decrease. How that? Decrease your dollar. How that? When I say I'm a lazy, so your dollar, so percentage decrease go, shaya me. So in A and B, you shaya me, so in B, B, shaya me. Number A ma about 90 to 120 အဲ့တော့တခါလေသူကပြောပြီးသားပုံစံပြောပြီးသား percentage increase ကိုရှာပါလို့ပြောထားတယ်နံပါတ် B ကတော့ percentage increase ကို decrease လို့အကွာကိုစုံဖြတ်ရမယ်1 2 3တွက်ကြည့်ရအောင်ပြီးရင်ဒီချက်ကို viber နေပို့ပေးဒီချက်3နာရီ7 minutes ဆိုရင်အပြီးနော်9 minutes ပေးမယ်ဒီတစ်ပုတ်ထဲကို9 minutes ပေးထားတယ်နံပါတ်AB တပ်ပြီးရင်ပို့ပေးမပို့ပေးရင်အနံမဲ့ခေါ်ပြီးတော့ကြာတော့တောင်းပါနော်နားမလဲရင်မေdelivery တဲ့လမ်းရိုက်ခိုင်ပါလဲမှာရိုက်တဲ့ software ငါးဒီမှာရှိတယ်လမ်းရိုက်မှာ
ငါတော့ခိုင်းတာနော်ဟုတ်တယ်နံပါတ်5တော့ခိုင်းနေတာဟုတ်တယ်နော်နံပါတ်5နော်ဟုတ်တယ်နံပါတ်5နံပါတ် AB ကျေကျေတူရနော်လေးဟိုအရှိအဟာရွေးယူရမှာနော်အရှိအဟာဟုတ်တယ်ဟုတ်တယ်အရှိကဟိုအရှိက value နဲ့အချိုးချရမှာနော်ချန်နံပါတ်1တပုတ်လောက်ချန်ခုမှစတော့အောင်ခုပေါ်မှာဟဲ့တပုတ်လောက်ခုမှတပုတ်လောက်နံပါတ် 5B1 လားဟလားဟုတ်ဟုတ်နံပါတ် 5B1 အဘီအစရင်နံပါတ် 5B1အဲ့ဒီ number 5b1 ဆိုတော့ 5b1 က increase ဖြစ်ထားတာဆိုတော့ that increase ရမယ်အပြီးတော့ increase ဘယ်လောက်တိုးလာလဲဆိုတော့40ကနေ55ကိုတိုးတဲ့အတွက်ကတိုးရယ်15ဟုတ်တယ်15 km per hour ဒီနာရီကို15 km တိုးထားတယ်အဲ့ဒါရင် percentage increase ကိုပြရအောင်percentage increase ကိုလိုချင်လဲဆိုရင်အတိုးရဲ့နော် 50 တိုးတာရဲ့ initial value ကဘယ်လောက်လဲဆိုတော့40ဟုတ်တယ်နော်40ရဲ့အချိုးချဘာနဲ့မြောက်မလဲဆိုတော့100နဲ့မြောက်မယ်အဲ့ဒါဆိုရင်ရပါမှာဟော calculator နှိပ်လိုက်နော်နှိပ်လိုက်တဲ့ဆိုရင် percentage နဲ့ဖတ်လာမယ်အခုကချောဗိုင်ဘာမှာပို့တာချောဆက်အေးဟုတ်ပြီဒါဆက်ပြီးမယ်ใช่อ่ะทักทักกันมาล่ะอารมณ์บายบายนี่ปุ๊บไปอ๋ออภิเษกทุบพี่ส่วนอย่าง1 decimal place เนี่ยอยู่ไปเนาะ decimal number นี่ถั่วลาไปส่วนอย่าง decimal อ่ะ1 decimal place เนี่ยอยู่ไปဒီ9000 round ဟာလေ number 5ရဲ့ A က 33.3 လို့ရေးထားတာမှန်လားဟုတ်တယ်မလား 37.5 ဟုတ်ဟုတ်ချက် 33.3 ဟုတ်တယ်เนาะအဲ့ဒါဆိုရင်မှန်တယ်ချက်လေရေးကမမြင် 35 နဲ့ 33 ဒါလို့เนาะအဲ့ဆိုရင်အားလုံးမှန်တယ်ဒါပြင်ဟိုတနည်းကိုဆက်တယ်ဟုတ်ပြီဆက်ပြီမြင်เนาะဒီမေးစွဲရှင်းလဲလေအားလုံးမှန်နေဒီယူရယူရလည်းကုန်မှန်းတယ်နော်ရစုထိုင်မှန်းနေ
So now we get money. Ni apa leh mana, no? Bikin yang muncul mana? Bikin kau mana? Bibi mana? Mi aga sila มีเนาะมีเนาะว่านี่แหละมั้ย B1อ่ะ31.5ยะเลยตามเหี่ยวตาลีมาน่ะอกงตั่วตาหมั่นเลยเนาะตั่วตาอกงลงหมั่นเลยไอ้เหี่ยวตาลีมานี่ล่ะเปลี่ยนพี่แล้วจี้จี้ได้อ๋อเปลี่ยนพี่แล้วเสร็จจี้ได้อ๋อเนาะ Abi asal ini dia pilihan siapa main, no? Ma. Siapa? Kalung bibi, no? Iyo, kalung dada mainnya le. Pali di mana? Kalung dada sa. Pali kita soal siapa, no? Kita lu nama apa? Nama Hai Iya ni pilihan saya. Isuin, Ozega ni dia dia nasi dulu. Tolong saya sura, cero increase tu eh, yuman. Hobi increase sura jadi hobi tung saya buat. Rasa yang kuzai ni dia nak saya sura tung saya tu lah. Tung saya tu le akama dia nak saya dia kuzai tu lagi ada. Hobi mana? Tapi melu cuaca le akaja ni, no. Ini saya belu sura. Yang ada ni, ni ada tu dah ramai. Rasa yang cero tu lagi buat increase, no. Increase.
increase block လို့ယူလိုက်တယ်ဆိုတော့ဒါ30လို့ယူလိုက်တယ်30 km/h เนาะဒီလိုမျိုးယူလိုက်တယ်ဒါပေမဲ့လို့အချိုးချပြီဆိုရင်60နဲ့ချရမှာဘာလို့လဲဆိုတော့သူရမူလရှိတာ60တိုးလာတာ120ဒါကြောင့်မို့လို့ initial value ကို60လို့ပဲယူပါရမ်းမယ်เนาะဟုတ်ပြီเนาะနောက်တစ်ခုကြည့်မယ်နံပါတ်5D1 เนาะ5D1 ဆိုရင်လည်း40ကနေ55တိုးလာဒါဆိုရင်ဒါ5D1 ရှင်းပြထားလား40ကနေ55တိုးလာဆိုတော့ဒါတအားကြောင့်ဘယ်လိုမျိုးလုံးလိုက်လဲဆိုတော့ဒီ15လေးကို55ထဲက40ကိုနှုတ်တော့15ဟုတ်ပြီဒီအထိဒါကယူဆတာနှမ်းနေဒါပေမဲ့ percentage increase တွက်တဲ့အခါမှာဒီချေတော့အချိုးချရင်ဘာလဲအချိုးချလဲဆိုတော့ initial value နဲ့ပဲအချိုးချတယ်ဘာလို့ value initial value လို့ယူလဲဆိုတော့ဒါတော့50 km per hour ကနေပြီးတော့ကြတော့55 km per hour တိုးလဲဆိုတော့ကြတော့မူလရှိတာက40တိုးလာတာက55ဆိုတော့40နဲ့အချိုးချရတာเนาะဟုတ်ပြီเนาะ40နဲ့အချိုးချအတိုးနဲ့40နဲ့အချိုးချတယ်ဟုတ်ပြီနောက်တစ်ပုတ်ကြည့်အောင် number 2 number 2ဆိုရင် number 2ဆိုရင်ဘယ်လောက်กว่าလဲဆိုတော့ကြတော့55နဲ့80ဆို55กว่าတာပေါ့ဟုတ်တယ်မလား55နဲ့55ခဏဆက်ဆော55 increase ဖြစ်တယ် increase ကကြတော့55ဒါပေမဲ့လို့နှုတ်တာပေါ့ဘယ်လိုမျိုးအဲ့55ရလာလဲဆိုတော့80တည်းက55ကိုနှုတ်လိုက်လို့55 km per hour ဆိုပြီးတော့ရတယ်ဟုတ်ပြီဒါကနှုတ်လိုက်တယ်ဒါပေမဲ့လို့ initial value ကိုအချိုးချတဲ့အခါမှာဘယ်လိုအချိုးချမလဲဆိုတော့သူ့ရဲ့မူလရှိတာက55 km per hour အဲ့ဒီကနေဘယ်လောက်တိုးလာလဲဆိုတော့80 km per hour ကိုတိုးတယ်နော်တိုးလာဆိုတော့ initial value ဒီဘလောက်လဲဆိုတော့55ဒါကြောင့်မလို့အချိုးချပြီးဆိုရင် percentage increase ကိုတွက်ပြီးဆိုရင် 50/55 × 100% ဆိုတာဒါမျိုးယူရမယ် initial value ယူတာမှားစီနဲ့နော်ဟုတ်ပြီနော်ရမ်းမယ်နော် now number 3 number 3ဆိုရင် 70 ကနေ 40 ဟုတ်ပြီ 70 ကနေ 40 ဆိုတော့ number 3ကတော့မှားပါဘူးကဒီလိုမျိုးလေးတွက်လိုက်တာဆိုတော့ဒါသူက decrease ဆိုတော့ဒါတော့သူရမူလရှိတာက80ရှိတယ်ဘလောက်ကျော့သွားလဲဆိုတော့40ကျော့သွားတယ်နှုတ်လိုက်ရင်လည်း30ပဲသူရှိတာတော့80ပဲအားလုံးပြန်ပြန်ယူသွားပါလေအေးဟုတ်ပြီเนาะအဲ့ဒါလေးမမားစေနဲ့เนาะ initial value ယူတာလေးမမားစေနဲ့ကျန်တာအားလုံးမှန်တယ်เนาะဟုတ်ပြီအဲ့ဒါ number 5အားလုံးပြီးသွားပြီ number 5ဘုံရကတော့နားလည်လားလို့မိလိုက်တာနဲ့ဆင်းပြေးတာလားမိပြက်သွားတာလားမသိဘူး number 6ကွာလေးတွက်ဖို့မကြောက်နဲ့နော်မှားတော့လေဘာဖြစ်တော့ဒီချင်ရှင်းပြမှာဟုတ်တယ်မလားနော်မှားမှလေးမှန်တာဆိုတာသိမှလေးကိုဘာမှားလဲဆိုတာသိသွားမှာဟုတ်ပြီနံပါတ် 6 လေးတွေ့ရအောင်နံပါတ် 6 ဆိုရင် the price of car was that $20,000 တဲ့ဒေါ်လာ2000ပေးရတယ် car price เนาะ car price ကဒေါ်လာ2000 in is say တဲ့ the price decrease by 4% 400ခိုင်ကိုညော့သွားတယ်2000နဲ့က400ခိုင်ကိုညော့သွားတယ်အဲ့ဆိုရင်ね after the sale is increased by 4% ねရောင်းပြီးမှ car sale တွေပြန်တက်တယ်ဘယ်လောက်ပြန်တက်လဲဆိုတော့400ခိုင်ကိုပြန်တက်တယ်ဟဲ့နော်ဟုတ်ပြီနော်အဲ့ဆိုရင်မူလရှိတာက2000မူလရှိတာက2000ဟုတ်ပြီအဲ့ဒါကို400ခိုင်လို့ရှုံးနဲ့400ခိုင်ကိုကားစေးကြသွားလို့400ခိုင်လို့ရှုံးနဲ့ရောင်းလိုက်ရတယ် decrease ဖြစ်သွားလို့နော်400ခိုင်လို့ရှုံးနဲ့ရောင်းပြီးတော့ကြရောင်းပြီးမှသူရောင်းပြီးမှတစ်ခါ400ခိုင်လို့ပြန်တက်တယ်တဲ့ပြန်တက်တယ်ဆိုရင်လည်းအဲ့ဆိုရင် तू ကဒီဘေးမှာအဲ့လူကတွေးလိုက်တာ the price after the sale တဲ့ရောင်းပြီးပြီဆိုရင်လည်းအဲ့ဒီကားစေးဒီဘယ်တော့ပဲပြန်ဖြစ်သွားမလဲဆိုတော့ကြတော့ $20,000 နဲ့ dollar $20,000 နဲ့ပြန်ဖြစ်သွားမယ်လို့ तू ကတွေးလိုက်တာတွေးလိုက်တာအဲ့ဆိုနံပါတ် A မေးထားတာကြည့်ရအောင် तू တွေးတာမှန်လားမှန်လားမေးထားတာ what mistake has Ahmed made Ahmed ကအလွဲတွေလုတ်လိုက်လေတဲ့ဘာအမားတွေလုတ်လိုက်လေတဲ့ဟုတ်ပြီအဲ့ဆိုတွက်ကြည့်မှသိမှာပေါ့ Ahmed ကမှားလဲဆိုတာနံပါတ် B ကြည့်ရအောင်နံပါတ် B က what is the correct price after the sale တဲ့ correct price ကိုတွက်ခိုင်းတယ်ဟုတ်ပြီနော် correct price တွက်ခိုင်းတယ်ရောင်းပြီးမှတဲ့ဘယ်လောက်ရလဲဆိုတာကိုကြည့်ရအောင်ဟုတ်ပြီ car price ကဘယ်လောက်လဲဆိုတော့2000เนาะဟုတ်ပြီเนาะယော့သွားတာကဘယ်လောက်ယော့သွားလဲဆိုတော့ကြတော့ 4% ယော့တယ်ဟုတ်ပြီเนาะ 4% ယော့ပြီးတော့ကြတော့ရောင်းလိုက်တယ်ဆိုတော့ကြတော့အဲ့ဆိုရင် decrease ပေါ့เนาะ decrease ကဘယ်လောက်ယော့လဲဆိုတော့ 4% ဘယ်မှာယော့လာလဲဆိုတော့ဒေါ်လာ2000ကနေပြီးတော့
4% ရော့ပြီးတော့ရမ်းလိုက်တယ်အဲ့ဒါဆိုတော့ကြတော့ဒေါ်လာ2000ရဲ့ 4% ဆိုတော့ဒီလိုဆက်တွက်ရအောင်ဒီဘေးကနေလည်းဆက်တွက်မယ်နော်ဆိုတော့ဒီဘေးမှာမဆန်လို့ဒီအောက်ကနေရေးလိုက်ပဲနော် 4% ဆိုတော့ရာခိုင်နှုန်းကနေပြီးတော့ကြတော့ပြောင်းမယ်ဆိုရင်တရားနဲ့စဘာနဲ့မြောက်မလဲဆိုတော့2000နဲ့မြောက်အဲအဲ့ဒါမျိုးလဲတွက်ချင်းလဲတွက်ဒါမှမဟုတ်တန်းပြီးတော့တွက်ချင်းလဲတွက်နော်ဟုတ်ပြီနော် 1% ဆိုရင်ဘယ်လောက်လဲ200 4% ဆိုရင်800တန်းပြီးတော့တွက်လို့ရတယ်အဲ့ဒါမျိုးလဲတွက်လို့ရတယ်နော်ဟုတ်ပြီနော်အဲဒါကတော့ဒီချေဟိုလိုရင်းနဲ့တွက်ရင်းနဲ့ပဲဒီတိုင်းပဲတွက်ပြလိုက်မယ်အဲ့ဆိုရင်ဒါက200 200ရဲ့4ရဲ့မြောက်လိုက်တော့ဘယ်လောက်လဲဆိုတော့ဒေါ်လာ800ဆိုပြီးတော့ကျတော့ဒါကဒေါ်လာ800ဈေးကျသွားမှာဈေးကျပြီးတော့ဈေးချပြီးတော့ရောင်းလိုက်ရတာအဲ့ဆိုရင်ကားဈေးကကြတော့ sale price ပေါ့နော် sale price ကဘယ်လောက်ဖြစ်သွားမလဲဆိုတော့ကျတော့မူလက2000နော် I'm sorry 2000 20000ရော့သွားတာကဘယ်လောက်လဲဆိုတော့ကျတော့800ရော့သွားတော့ကျတော့ကား sale price ဒီဘယ်လောက်ရမလဲဆိုတော့ကျတော့ဒေါ်လာ1900ပေါ့ဟုတ်တယ်လား1900နဲ့ရောင်းရမယ်ဒါကား sale price 1900နော်ဟုတ်ပြီအဲ့ဆိုရင်ဒီကနေပြီးတော့ဒီပေါ်ကနေပြီးတော့ကျတော့သူ400ခိုင်နှုန်းထပ်ပြီးတော့တိုးတယ်လို့ပြောတာ after sale လို့ပြောထားတယ်နော်ဟုတ်ပြီနော်ဆိုတော့အထစေရောင်းပြီးတဲ့နောက်မှာဆိုရင်ဘာဖြစ်သွားလဲဆိုတော့ increase ဖြစ်သွားတယ် increase ဖြစ်သွားတယ်ဘယ်လောက်ဖြစ်လာလဲဆိုတော့ကျတော့400ခိုင်နှုန်းတိုးတယ်အဲ့ဒီအတိုးကကျတော့ဘယ်ပေါ်မှာတိုးမှာလဲပြောပါဦး user နော်2000ပေါ်မှာတိုးမှာလားဒီမူလရှိတဲ့2000ပေါ်မှာတိုးမှာလား1900 sorry 1900ပေါ်မှာတိုးမှာလားမူလရှိမူလစေးနော်မူလစေးပေါ်မှာတိုးမှာလားဒီရောင်းပြီးမှဒီ1900ပေါ်မှာတိုးမှာလားတဲ1900ရောင်းရောင်းမူလစေးပေါ်မှာတိုးမှာမူလစေးပေါ်မှာတိုးမယ်1900ပေါ်မှာတိုးမယ်နဲ့ဟုတ်ပြီ1900လို့ပြောတာဆိုတော့1900ပေါ်မှာတဲ့တော့တော်ဟုတ်ပြီကောင်းခံပါဟုတ်ပြီကောင်းခံပါရ1900လို့ပြောရလားအဲမဟုတ်ဘူးကြည့်တဲ့တန်နိုင်ထားရောအဲ့ဘလောက်တိုးလဲဆိုတော့ကြတော့1900ပေါ်မှာပဲဒီမှာတိုးမှာ400ခိုင်လို့တိုးသွားတာပြန်ပြီးတော့ကြတော့ဟိုပါပေါ့ပြန်တော့ဟိုကဒီလိုမျိုးပေါ့အခုကားရောင်းနေပါတယ်ဆိုရင်ဒီလိုမျိုးပေါ့ကားကိုဒီအခု2000ထန်တဲ့ဟာကိုဝယ်လိုက်တယ်1900နဲ့ရောင်းလိုက်တယ်400ခိုင်လို့ညော့သွားတာကို तू ကအဲ့ဆိုရင်ပထမဆုံးရောင်းတဲ့ကရှုံးပြီ400ခိုင်လို့ရှုံးသွားပြီဒီရှုံးပြီးတော့ကြတော့အဲ့ဒီဒုတိယလူလက်ထဲရောက်ပြီးမှအတက်ဆေးဆိုတာနော်ရောင်းပြီးမှတစ်ခါ400ခိုင်လို့ထက်တယ်လားဆိုတော့ကြအဲ့ဒါဒီဘေပေါ်မှာမူတည်ပြီးတော့တက်တက်မှာလဲဆိုတော့ကျသူဝယ်တဲ့ဈေးပေါ်မှာတက်မှာဟုတ်ပြီနော်ဝယ်ဈေးက1900အဲ့ဒီပေါ်မှာ400ခိုင်တော့တက်မှာအဲ့ဆိုဘယ်လောက်ပိုးလာလဲဆိုတော့ကြည့်ရအောင်နော်ဟုတ်ပြီနော် 4% ဆိုတော့ကျတော့4500ဒီကျတော့ခဏန်းပြောင်းမယ်ဒေါ်လာပြောင်းမယ်ဆိုတော့1900နဲ့ပြောင်းမယ်ဟုတ်ပြီတုံညာနှလုံးချီ၄နဲ့ပြောင်းလိုက်မယ်နော်၄နဲ့ပြောင်းလိုက်တော့ကျတော့4,486လေတန်ဒီလေးဆို868ဒေါ်လာသူထပ်တိုးမှာဟုတ်ပြီနော်868ဒေါ်လာတိုးမယ်ဆိုတော့ကြာ1900နဲ့868နဲ့ပေါင်းလိုက်ရင်200လားမရဘူးเนาะဟုတ်ပြီနော်200ဟုတ်ပြီ200မရဘူးအဲ့ဒါကိုအာမက်ကဘာပြောထားလဲဆိုတော့ကြာတော့အဲ့လိုမျိုးပြန်တိုးတယ်ဆိုရင်200ရမယ်လို့ပြောထားတာဟုတ်ပြီနော်200ရမယ်လို့ပြောထားတာဆိုတော့ကြတော့အဲ့ဆိုရင်အမက်ကမမှားတာလေဆိုတော့သူဒီ base လောက်တာ200ပေါ်မှာ base လောက်ပြီးတော့ကြတော့ဒီဟာလဲ200ပေါ်မှာ base လောက်ထားတယ်ဒါကလည်း200ပေါ်မှာ base လောက်ပြီးတော့တွက်ထားတဲ့အတွက်ကြောင့်သူမှားနေတာဟုတ်ပြီနော်အဲ့ဆိုရင် second percentage ပေါ့ဒီ second percentage ဒီ
2000 comma base လုပ်ပြီးတော့တွက်တာဒီမလား2000 comma အမှန်တကယ်2000 comma base လုပ်ရမှာမဟုတ်ဘူး1900 comma base လုပ်ပြီးတော့တွက်တင်တယ်ဟုတ်ပြီနော်ဒါကြောင့်အမေရဲ့အမားကတော့ second percentage မှာမှတ်သွားတာနော်ဒါနံပါတ် A ပေါ့ဒီထဲလို့တွက်နေတာဒါနံပါတ် A နော်based on $19200 ဒီပေါ်မှာပဲလူပြီးပြီးတော့တွက်ရမယ် not 2000ပေါ့ဒေါ်လာ2000ပေါ်မှာလူပြီးပြီးတော့မတွက်ရဘူးအဲ့ဒါစီသူ့ရဲ့အမှားပဲเนาะဟုတ်ပြီเนาะသူက2000ပြန်ဖြစ်မယ်လို့ထင်နေတာဟုတ်ပြီအဲ့ဒါဆိုတော့ဒါနံပါတ် A ပြီးသွားပြီနောက်နံပါတ် B ကြည့်ရအောင်နံပါတ်2ကကြတော့ correct price ဘာဖြစ်လဲတဲ့နောက်ဆုံး after sale နောက်ဆုံးရဲ့နောက်ဆုံးရောင်းပြီးတဲ့နောက်ကိုပြောတာเนาะ after sale ပြီးတဲ့နောက်မှာဆိုရင် correct price ကဘာဖြစ်လဲဆိုတော့ကြာအဆိုရင် 1900 နဲ့သူ့ရဲ့တိုးလာတဲ့အတိုးနဲ့ပေါင်းလိုက်တယ်ဆိုရင် correct price ရပါမှာဟုတ်ပြီเนาะအဆိုရင်ကိုယ့်အကူထွက်လိုက်ကြတော့နံပါတ် B ကတော့နံပါတ် B ကဆက်မြင်ရလားမသိเนาะမြင်ရတယ်ဟုတ်ပြီ correct price ကိုလိုချင်နေဆိုရင်ဒေါ်လာ1900ရဲ့ပေါင်းမယ်ဘာနဲ့ပေါင်းမလဲဆို868နဲ့ပေါင်းမယ်ဒေါ်လာ768နဲ့ပေါင်းမယ်အဲ့ဆိုရင်ဘယ်လောက်ရမလဲဆိုတော့ကျတော့869919968ဆိုပြီးတော့ရလိုက်မယ်ရမယ်နော်ဟုတ်ပြီအဲ့ဆိုရင်ကူရအောင်နံပါတ် 6 AB
ချက်ဟောချက်ဘီရဟိုဟိုဘက်နောက်ဆုံးမှရေးရမှာလားချက်ဟိုဘက်ကဘီရနောက်ဆုံးမှရေးရမှာဟုတ်တယ်ဒီဘက်ကဘီရနောက်ဆုံးမှရေးရမှာ for a price ကနော Okay, how be as Roger Ross, PB so Roger, Dinero de la Bebo, no? Namaste. I'm a homework fail, I'm a practice book here, homework day. Okay, group chat, I'm a BD. I am a good, I'm a good, I'm a good, အဲ့အဲ့ဒီချက်ပြောလိုက်မယ်ဆင်းညင်တဲ့သူလည်းဆင်းရအောင်လို့ practice book ထဲကစာမျက်နှာ53စာမျက်နှာ53က exercise 11.2 compare different quantity ဆိုတဲ့ဟာတွက်ခဲ့မယ်နော်ဟုတ်ပြီနော်ကျေတော့တောက်ကြနေကြရင်ဒီချက်နဲ့အဖြေတက်ရအောင်မသိတာရှိရင်တောက်ကြနေကြရင်အကုန်ပြန်မေးဆောင်လားငါးပုတ်လုံးပါဟုတ်တယ်ငါးပုတ်လုံးငါးပုတ်ရှိတာနော်ဟုတ်ဆက်ဆက်ဘယ်လိုလဲချက်တစ်ချက်လား practice book ထဲကစာမျက်နှာ53 11.2 exercise 11.2 53 ဟုတ်တယ်လားအဲ့ဒါကိုပြန်ပိုင်နော်ပြန်အဲ့ဒီဟာငါးပုတ်ကို homework ပေးလိုက်မယ်ဒါပေမဲ့အခုတော့ဗာမေးစရာရှိသေးတယ်ဒီရမ်းချင်းအတန်းဆင်းလို့ရပြီအေးပြောဟိုဟာနံပါတ်7ကအေးနံပါတ်ဟဲ့နံပါတ်7တောက်ကြနေဟုတ်တယ်တောက်ကြနေမှာတွေ့ရအောင်လေဘာသင်ရင်သေးတာလားဟုတ်မဟုတ်ပါဘူးကြည့်အားလည်းမရှိရဘူးတင်ညာမှာပြရရတယ်ဆက်နေမယ်မလေးတော့ပါကြီးဟိုမှာဆင်းရပြီ9ရက်9ရက်ပဲကြံအေးဟုတ်ပြီမင်္ဂလာပါချက်။ဟုတ်ကဲ့မင်္ဂလာပါ။ကိုမိုင်းဆရာရန်ယူချက်။ See you. See you. See you Friday. ဟုတ်ကဲ့။ဟုတ်ကျေးဇူးပါဆရာ။ဒီနေ့ဘာလုပ်ကြလဲ။တာနော်။အောင်ကဲ့ဆရာဒီချက်အန်လိုက်ကြမယ်နော်။မေးစရာရှိသေးလား။မရှိပါဘူး။အေးဟုတ်ပြီအဲ့ဒါဒီချက်အန်လိုက်တော့မယ်ဟုတ်